မင်္ဂလာမနက်ခင်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစီအစဉ်မှာ2024ခုနှစ်စက်တင်ဘာလ17ရက်နေ့မနက်9နာရီချိန်တို့ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုက်ထွာရှိခဲ့တဲ့အနိုင်ဆုံးမှုချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တို့မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်စီနေ။မန္တလေးမြို့မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြောင့်တို့မှာဖမ်းရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာတိမ်သက်တက်မှတိမ်ထူထနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့စကိုင်းနယ်ဒေသကြီးအထက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာဝတ်တိုင်တောင်များဖြစ်ထွန်းမှုအောက်တောင်လျက်ရှိပြီးကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်သက်တက်မှတိမ်ထူထနေပါတယ်။ဒီကနေ့မနက်မြမစံတော်ချိန်6နာရီခွဲချိန်တိုင်းထွာချက်များအရမြန်မာနိုင်ငံအလဲပိုင်းဒေသများနဲ့အနောက်မြပိုင်းဒေသများကိုဖြတ်ကျော်လျက်ရှိတဲ့လေဝေလိုင်းဟာအနောက်အနောက်မြဖက်သို့ဖြင်းညင်းစွာဆက်လက်ရွေ့လျားနိုင်ပြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့ကိုဆက်လက်ဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။မင်္ဂလာပင်လယ်အော်အချိန်တွေကတော့ကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာမုတ်တုံလေးအကောင်နေပါတယ်။မြမပင်လယ်ပြင်မှာမြဝကျွန်းပေါ်ရခိုင်ကန်အိုရန်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံဖန်ရံကမိုးတက်လေးများကြားရောက်ပြီးလှိုင်းကြည့်ပါမယ်။မိုးတက်လေးပြင်ကြားစဉ်ရေပြင်းပြင်းလေးဟာတနအိုင်ကိုမိုင်40အထိတိုက်ခတ်နိုင်ပါတယ်။မုတ်တမာခွေဝန်တနေသာရီကန်အိုရန်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးတက်လေးများကြားရောက်ပြီးလှိုင်းတင်တက်မှလှိုင်းကြည့်နိုင်ပါတယ်။မိုးတက်လေးပြင်ကြားစဉ်ရေပြင်းပြင်းလေးဟာတနအိုင်ကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်။လိုင်းမြမမြဝကျုံမရခိုင်ကန်ရတဲ့တချောင်းနဲ့ကမ်းလွန်ပလဲပင်တို့မှာကိုးပေမှာဆက်တက်ပေးကန်နေမုတ်တမာခွေမွန်တနေသာရီကန်ရတဲ့တချောင်းနဲ့ကမ်းလွန်ပလဲပင်တို့မှာခုနှစ်ပေမှာကိုးပေကန်ရှိနိုင်ပါတယ်ဒီကနေ့ညနေထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီနေသားကြီး၊ရန်ကုန်တိုင်းနေသားကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းနေသားကြီးတို့မှာနေရာနှံပြားမိုးထစ်ဆုံးရွာပြီးချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်းနေသားကြီး၊စကိုင်းတိုင်းနေသားကြီးအောက်ပိုင်း၊မန္တလေးတိုင်းနေသားကြီး၊နေပြည်တော်နဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာဒေသအလိုက်နဲ့စကိုင်းတိုင်းနေသားကြီးထပ်ပိုင်း၊ရှမ်းပြည်နယ်အရှေ့ပိုင်း၊ကယားပြည်နယ်၊ပဲခူးတိုင်းနေသားကြီး၊အေရဝတီနေသားကြီး၊ရန်ကုန်တိုင်းနေသားကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ရွေးမိုးကျနိုင်ပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတင်းတင်းထိစုံရပြီးတခါတည်းရန်သဲထားနိုင်ပါတယ်။အမြင့်ဆုံးဖူချိန်မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတင်းတင်းထိစုံရပါမယ်။အမြင့်ဆုံးဖူချိန်မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နီတဝိုင်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတင်းတင်းထိစုံရပြီးတခါတရံအသေးထန်နိုင်ပါတယ်။အမြင့်ဆုံးပူချိန်မှာ37ဒီဂရီဆယ်စီယပ်88ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်အနေနဲ့ကတော့ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာမိုးပိုလာပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်တော့ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။